ပြပါပြီးတော့မှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်သွားတော့ကျမတီဇော်ပါယက်စတဲ့ဒူဒေးစီစဉ်ကတော့မြူဇီမတီဗီမှာပြသတဲ့အစီအစဉ်နဲ့အချိန်လေးကိုဝင်မြောက်ပြောပြပေးနေဖြစ်ပါတယ်အစီအစဉ်နဲ့မပြပြခင်မှာပရိသတ်တွေကိုတတိပေးစရာလေးတစ်ခုရောရှိပါတယ်ဒါကတော့မြူဇီမတီဗီမှာပြသတဲ့အစီအစဉ်နဲ့အချိန်လေးကိုမြူဇီမနျူးစဉ်ပါမီ Facebook ကျွန်တော်ဆိုတော့မနက်ခင်းပိုင်းမှာဘလို့အစီအစဉ်ကောင်းနေကြည့်ရလဲဆိုတော့အနေနဲ့ပြပြပေးခြင်းပါတယ်ဒီကနေ့မနက်ခင်းပိုင်းမှာဆိုရင်တော့ကာလာဖူးမြန်မာခီးသွားအစီအစဉ်ကိုကြည့်ရမှာဖြစ်ပါတယ်ဒီကနေ့ကာလာဖူးမြန်မာကတော့တဝဲခီးစဉ်ပဲဖြစ်ပါတယ်တဝဲရောက်ပြီဆိုတာနဲ့မဖူးမဖြစ်ဖူးရမှာတော့ရှင်ကိုရှင်ဖျားပဲဖြစ်ပါတယ်ဒီတော့တဝဲမှာရှိတဲ့ရှင်ကိုရှင်ဖျားကိုလည်းတ
တောင်တုံးတော့တောင်တုံးနောင်နဲ့မြို့တုံးစုဒါကတော့ရှင်ကိုရှင်ဖျားရီတဲ့တင်းနေရာပေါ်လိုက်ပြီးအတူမှတ်ထားကြတာလေးပါတောင်တုံးတော့ဆိုတာကတော့ကြေးရွာရီဘက်မှာရှိတဲ့ရှင်စံလုံးရှင်တောက်ထိန်နဲ့ရှင်တဝဲဖျား ရှင်မော်နဲ့ရှင်တောင်းမုံဖျားမြို့သုံးစုကတော့မြို့ရင်းမှာရှိကြတဲ့ရှင်ပင်ခုရှင်အုပ်အောနဲ့ရှင်မုတ်တီဖျားဒီထဲကရှင်ဇလွန်ဖျားနဲ့ရှင်တောက်ထိန်ဖျားကိုတော့ဘောင်းမကန်သွားတဲ့လမ်းမှာပူခဲ့ကြပြီးပါပြီ ဒီနေ့တော့ရှင်ကိုရှင်ထဲမှာဂျန်နေသေးတဲ့ဖရားတွေကိုသွားပူကြပါမယ်ပထမဆုံးကျမတို့သွားကြမှာကတော့ဒဝယ်မြို့ရင်းကရှင်ပင်ခုနဲ့ရှင်အုပ်အော်ဖရားပါကဲခီးတော့အစီအစဉ်လေးကြည့်ပြီးသွားပြီဆိုရင်တော့ဒီကနေ့ကတော့မြန်မာရုပ်ရှင်ကြီးရမယ်နေလေးပဲဖြစ်ပါတယ်ဒီကနေ့ကြီးရမယ်မြန်မာကတော့ 21 ရာစုစင်ဒရဲလာလို့ခေါ်ပါတယ်ဒီထဲမှာဆိုတော့အောင်ရလင်းရဲ့ဝုံမုံရွှေရဲ့အဓိကပါဝင်တရုပ်ဆောင်ထားပြီးတော့စထရိုက်တာကတော့ကြည်ပြူရှင်ပဲဖြစ်ပါတယ်ဒီကတော့မနက် 7:00 ဘာလဲစဉ်းစားနေရလဲဘာမှမစဉ်းစားပါဘူးမမစိတ်တွေပင်မန်းလို့နားနေတာဟုတ်လားဟောမိတွေတာမီညောက်ကမမကိုနှိမ့်ဆက်လိုက်ပြန်ပြီလားထုံးစံတိုင်းမဖြူလေးရဲ့တို့တာမီညောက်ကမမဘာပဲလို့လို့ကောင်းမမြင်တော့လူပင်မန်းတော့ဖိတ်ပင်မန်းတာပေါ့မမအောင်ကြည့်ပြီးတော့ဖြူလေးလက်မိတွေမလို့ချင်တော့ဘူးအားကြောင့်ဖိဖိရောင်ပြောထားတယ်နောက်မိမမြူနေလို့ ဖြူလေးမေမေဖြူလေးမွေးပြီးဆုံးသွားတာဆိုဖြူလေးဖေးရအောင်နောက်အိမ်တော်မပြုတ်ပဲနဲ့နေနိုင်ပါမလားနေနိုင်မှာပေါ့ဖေဖေနောက်မမညီလို့ရှင်ဖြူလေးနဲ့အပြက်ပဲလို့ပြောထားတယ်မမဘာမှစိတ်ညစ်နဲ့ဖြူလေးမပုံပြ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 မယ်နော် အခုတတိပြပြခဲ့တဲ့အစီအစဉ်တွေကမနက်ခင်းပိုင်းမှာပါမယ့်အစီအစဉ်တချို့တင်ဆက်ခဲ့တာပဲဖြစ်ပါတယ်မနက်ခင်းပိုင်းအစီအစဉ်အသေးစိတ်ကိုလည်းတင်ဆက်ပေးလိုက်ပါတယ်
ခဏခင်းမိုင်းကကြည်ကျင်စရာအစီအစဉ်လေးတွေပြပြပြီးသွားပြီဆိုတော့နေခင်းမိုင်းမှာလည်းဘယ်လိုအစီအစဉ်ကောင်းတွေလာမလဲဆိုတာလည်းပြပြကျင်သေးတယ်ဒီတော့ဒီနေ့နေခင်းမိုင်းမှာဆိုတော့ အဲ့ဆိုတော့ဒီအနုပညာပြုခင်းတဲ့စတိုက်ဒီလှုပ်ရှားဖြစ်နေတဲ့အတော်အတွင်းမှာအခုဆိုလို့ရှိရင်ဒါဟိုဗီဒီယိုလောကကိုလည်းဒါကောင်းကောင်းကြီးညီမလေးအနေနဲ့ဆိုလို့ရှိရင်ကြုံခဲ့ရတယ်ဒါပေမဲ့အခုချိန်ကတော့ဒါဗီဒီယိုဈေးကွက်ကနည်းနည်းလေးဟိုအောက်ကိုပြန်ကျတယ်တော်တော်လေးကိုပြန်ကျနေတာပေါ့နော်အဲ့အဲ့အတွက်တချို့တရုပ်ဆောင်တွေဆိုလို့ရှိရင်လည်းဒါအခက်တွေ့သွားတဲ့တရုပ်
video kit ko bo le ayan yauk sei chin le haw le so ho yauk shin ya yin ja lo nyama ro naw 2 nit 3 nit law ma da yong tin phit de bo le a lo ho ja de ma idin ni ya asa awwa sa asa dan lo ri ya asa a chain ni ayan kwa ha twa de bo le video ja lo akhu yai pi lo ho naw de bat law so yin naw ma da thwat la ja de bo โอ้ยังคิดกางเกงได้เฉยๆนัวบ่เลยอะไรเลยเนี่ยยังกางเนี่ยพี่ว่าเนี่ยตะชู่เนยดิมาจ้ะยกชินออกบ่สิยกชินออกบ่สิได้อาการจ้ะเราโหตู้โรมาดิวิดีโอกาลีดิโหเวโหจี้อ่ะเว้เนาะโหง้าจี้อ่ะเลยโหอะคู่วิดีโอไม่สิย่อได้อาการมาจ้ะเราโหพี่ว่าดิอินเทอร์เน็ตก็แหละโหเฟซบุ๊กก็แหละยังต้องลาจ้ะเราบ่ดิไลน์บัวนี่เว้จี้จ้ะเรามาละเลย แกอาร์ติสอินเทอร์วิวเสร็จซีซั่นก็จีบตัวไปซะเนาะนอกแต่ซีซั่นก็ทุกขึ้นเต้นนั่นน้อยยังบ่พอบิวตัวเฉยธุรกิจสลันตัวเลยจี้มาဖြစ်ပါတယ်အပိုင်းကိုပါဒါပေမဲ့ဆိုရင်တော့ကုတေးကဇင်းနဲ့ကိုတနေရာခေါ်ွားတယ်ပြီးတော့ရုစကားသူ့ကိုထိုးကြိတ်ပါတယ်ဆိုပြီးတော့တနာကမနဲ့ပြောနေအချိန်မှာရုစကားရောက်လာတယ်ရောက်လာပြီးတော့မဟုတ်ဘဲနဲ့အဲ့လိုပြောရမလားဆိုပြီးတော့ငါအခုမှမျိုးတကယ်ထိုးမှာဆိ
ဟုတ်ကဲ့ပါဗျာဒီနေ့ကျွန်တော်တို့ကဒီဗီဒီယိုကိုကြည့်ရတဲ့အခါမှာတော့အမှန်တရားသိသွားတဲ့စင်နာကခုနလူစကောက်တောင်းပန်ပို့လိုက်သွားတယ်ကဲဘယ်လိုဆက်ဖြစ်မလဲဆိုတော့ဒီကနေ့ငားနိုင်မှာကြည့်ဖို့တက်ဖိတ်ခေါ်လိုက်ပါတယ် Özür dilerim. Sana kendimi dinletmek için Biz seninle beraber büyüdük. Buradaki her kayada, her çalıda, güneşin batışında, her bir yıldızda anımız var bizim. Zeynep. Bizim aramıza giren herkes sonradan girdi. Kimsenin yeri yok burada. Ne o rüzgarın, ne de başka birinin. Sen ve ben ya. Daima. Burada. Bekle bir dakika. ဒီတွေ့တဲ့ကြရတဲ့အစီအစဉ်တွေကနေကိမ့်မမလာမဲ့အစီအစဉ်တချို့ကိုတင်ဆက်ခဲ့တာပဲဖြစ်ပါတယ်နေကိမ့်မအစီအစဉ်သေးစိတ်ကိုလည်းတင်ဆက်ပေးလိုက်ပါတယ်
နိုင်ခင်ပိုင်းနေခင်ပိုင်းအစီအစဉ်လေးပြောပြပြီးတော့ဆိုတော့ညခင်ပိုင်းမှာအစီအစဉ်ကောင်းနေကြည့်ရမယ်။ဒီကနေ့ညခင်ပိုင်းမှာဆိုတော့ကိုယ့်ရဲ့အင်ဂျယ်တူရကီဇလန်တွေကိုကြည့်ရမှာဖြစ်ပါတယ်။အပိုင်း89ကြည့်ရမှာပါ။အာဒီပိုင်းမှာဆိုရင်တော့အိုကူအာရက်စတိုတွေကိုဝင်လောက်ပေးနေတယ်။ဘာကျိုးကလည်းတိုင်စီဆွဲနေတယ်။နောက်ခါကျတော့မစ္စတာမမတ်နဲ့ဒီမော်နီကာနဲ့ကလက်တွဲပြီးတော့အလုပ်တူတူလုပ်နေတယ်။ဒါကတော့အိုနစ်တို့ကတော့စိုးရင်စရာပါပဲ။သူဘလို့ခက်ခဲနေကြုံတွေ့ရမလဲတော့မသိဘူးเนาะဒီပိုင်းကိုကြည့်မယ်ဆိုရင်တော့ဒီည9နာရီရဲ့17နာရီတချင်ရဲ့ကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်အယာဘူးရပ်လို့ဖုတ်ခိုင်း görüşmediğim şu an kapatıyorum dur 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 kapatma Hoş geldiniz. Hadi sen kalk kalk kalk. Sen de. Seni böyle alayım ben buyurun. Amca nasılsın? İyisin. Ayaz Bey'le görüşecektik biz. Aa, Ayaz Bey'i bugün ben temsil ediyorum. Bana anlatın buyurun. အင်ဂျယ်ဆိုတဲ့တူရကီအချစ်ဆက်လန်တွဲလေးကြည့်ပြီးသွားပြီဆိုတော့နောက်ထပ်အစီအစဉ်ကောင်းတစ်ခုကြာမှာသေးရဲ့ဒါကတော့ Tasty Trip ဆိုတဲ့ခီးသွားအစီအစဉ်လေးပဲဖြစ်ပါတယ်။အာခီး Tasty Trip မှာဆိုရင်တော့ဒီထင်ရနေရာတွေသွားပြီးဝါပြီး네ဘတ်ချမ်းလေးတွေသွားပြီးတခြားနေရာလေးပေါ့နော်။အာစုံစုံလေးတွေသွားပြီးဆိုတော့ဒီရန်ကုန်ဒီခေါက်မှာတော့ရန်ကုန်မြို့တွင်းမှာရှိတဲ့နေရာလေးသွားမယ်။ဘယ်လိုသွားမလဲဆိုတော့ Water Bus စီးပြီးတော့ Tonday ခီးစဉ်သွားမှာဖြစ်ပါတယ်။Today ခီးစဉ် water bus နဲ့သွားပြီးတော့ today မှာရှိတဲ့အိုးလုပ်ငန်းတို့တခြားလုပ်ငန်းအကြောင်းအရာလေးတွေကိုမအင်းမြတ်ချန်နယ်တတူလေ့လာကြည့်ရအောင်ဒီအစီအစဉ်ကိုတော့ည8နာရီမှာကြည့်ရမှာပဲဖြစ်ပါတယ်ရှင်စီထွက်ဖွဲ့သားတွေကမြန်မာနိုင်ငံတွင်းကနှပ်ပတဲ့နေရာတွေကိုပေါ်ထုတ်ရိုက်ကူးခဲ့ပြီးပါပြီ။ဒီတစ်ပတ်မှာတော့ရန်ကုန်မြို့အနီးအနားမှာပဲတရက်တာခီးစဉ်အဖြစ်လဲပတ်လို့ရတဲ့နေရာလေးကိုရှာတွေ့ခဲ့ပါတယ်။ဒီနေရာလေးကတော့ရန်ကုန်မြို့ကနေ Water Bus နဲ့တွနေမြို့ကိုသွားရောက်လဲပတ်မဲ့ခီးစဉ်လေးဖြစ်ပါတယ်။တွနေမြို့ကလည်းစိတ်ဝင်စားစရာလဲပတ်လို့ကောင်းတဲ့နေရာတွေရှိတဲ့အတွက်တစီထွက်ဖွဲ့သားတွေဟာတွနေမြို့ကိုသွားရောက်လေ့လာဖို့ခီးစဉ်စတင်လိုက်ပါပြီ။ဒီရီခုပြပြခဲ့တဲ့အစီအစဉ်တွေကညခင်ပိုင်းမှာလာမဲ့အစီအစဉ်တချို့တင်ဆက်ခဲ့တာပဲဖြစ်ပါတယ်။ညခင်ပိုင်းအစီအစဉ်အသေးစိတ်ကိုလည်းတင်ဆက်ပေးလိုက်ပါတယ်အခုပြခဲ့တဲ့အစီအစဉ်တွေကတော့မနက်ခင်းပိုင်းနေ့ခင်းပိုင်းညခင်းပိုင်းမှာလာမယ့်အစီအစဉ်တွေထဲကမှအစီအစဉ်တချို့ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုလိုက်ရတဲ့ပရိသတ်တွေအနေနဲ့လည်းကျေနပ်လိုက်မယ်လို့ယုံကြည်ပါတယ်ရှင်။ Mizzima TV Channel ကိုတော့မနက်6နာရီနေပြီးတော့နောက်နေ့မနက်7နာရီထိပြသပေးနေတာဖြစ်ပါတယ်။ Mizzima TV Channel ရဲ့အစီအစဉ်တွေကိုဝေဖန်အကြံပေးခြင်းနဲ့ဆိုတော့ Mizzima Facebook ရဲ့ message box မှာစာရေးရေးသားပေးပို့လို့ရတယ်လို့ Mizzima TV ကိမှာလည်းစာရေးရေးသားပေးပို့လို့ရပါတယ်။အဲဒီမှာ comment အနေနဲ့လည်းဝင်မန်းလို့ရပါတယ်။အလေးနက်တိုင်းပြန်လည်ဖြေကြားပေးနေပါရှင်။ Yesterday and Today စီစဉ်လို့တော့မနက်9:45မှာတစ်ချိန်နေ့ခင်း2:45မှာတစ်ချိန်ထုတ်လွှင့်တင်ဆက်ပေးနေဖြစ်ပါတယ်။ကြည့်ရှုနေရပရိသတ်တွေအားလုံးကိုအထူးပဲကျေးဇူးတင်ရှိပါရှင်။